ဟမ်မေမေဝင်လည်းပေးဦးမှာပဲမြန်မာနိုင်ငံရဲ့ပထမဆုံးအနေနဲ့ One Pay App တစ်ခုနဲ့သုံးရုံနဲ့ပြည်တွင်းဘဏ်တွေကိုလွယ်လွယ်ကူကူငွေလွှဲနိုင်ပါပြီလှုပ်ရှားစရာတစ်ခုတော့တက်တာပါပြီပေါ့7 TV ရဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်နောက်ဆုံးရရှိထားတဲ့ကမ္ဘာတလွှားကအားကစားသတင်းတွေကိုစုစည်းပြီးတော့တင်ဆက်ပေးသွားမှာပါကျွန်မထထရအောင်ပါပထမဆုံးအနေနဲ့ရှက်တာကိုရှုံးတဲ့ပွဲအတွက်အပြည့်အဝတာဝန်ယူကြောင်းရီယန်နီပြစီဒန်ပြောကြားတဲ့သတင်းကိုတင်ဆက်ပေးပါမယ်။ကယောဂါကြောင့်လူမစုံတဲ့ရှက်တာဒိုးနဲ့အသင်းကိုအိမ်ဝင်းမှာရှုံးနေခဲ့တာကိုသူ့အနေနဲ့အပြည့်အဝတာဝန်ယူသွားမှာဖြစ်ကြောင်းရီယယ်မက်ဒရစ်နီပြစနီဒင်းစီဒန်ကပြောကြားခဲ့ပါတယ်။ယူကရိန်းကလပ်အသင်းဟာဥရောပချန်ပီယံလိပြိုင်ပွဲတွေမှာ73ကြိမ်ချန်ပီယံဖြစ်ခဲ့မှုတဲ့ရီယယ်ကိုစပိန်မြေမှာ3-2နဲ့အနိုင်ရသွားခဲ့ပါတယ်။ချန်ပီယံလိအုပ်စုဖွင့်ပွဲစဉ်မှာရီယယ်ရဲ့အရှုံးရလကပရိသတ်တွေကိုအံ့ဩတုန်လှုပ်သွားစေခဲ့တာပါရှက်တာဟာပထမပိုင်းမှာ3ဂိုးပြည့်ဦးဆောင်ထားခဲ့ပြီးတော့ရီယယ်ကဒုတိယပိုင်းကျမှ2ဂိုးပြန်ချေပနိုင်ခဲ့တာပါစပိန်လာလီဂါချန်ပီယံအသင်းကြီးအတွက်ပို့ပြီးတော့နာကျင်စရာကောင်းတာကရှက်တာဟာ COVID-19 ရောဂါကူးစက်မှုတွေကြောင့်ပထမအသင်းသား73ယောက်သားပါဝင်တဲ့လူစင်းရင်းနဲ့စပိန်မြေကိုရောက်ရှိလာခဲ့ခြင်းပဲဖြစ်ပါတယ်ရှက်တာအသင်းမှာလူငယ်အကယ်ဒမီကကစားသမားလေးတော်တော်များများကိုဖြည့်တင်းပြီးတော့ခေါ်ဆောင်လာတာပါရီယန်နဲ့ပွဲမှာပွဲထွက်ခဲ့တဲ့ကိုသမားဆိုရင်အသက်19နှစ်ကျော်သားရှိသေးပါတယ်စီဒန်ကသူ့အသင်းဟာလိုအပ်တဲ့ပုံစံအတိုင်းမကစားနိုင်ခဲ့ဘူးလို့ဝန်ခံခဲ့ပြီးတော့ဒီအတွက်အသင်းသားတွေကိုလည်းအပြစ်တင်လို့မရကြောင်းပြောပါတယ်အသင်းအတွက်ခါတိတဲ့ညတညကြုံခဲ့ကြောင်းအစိုးရအကောင့်အနေနဲ့ဒုတိယပိုင်းမှာပုံစံကောင်းပြသနိုင်ခဲ့တဲ့အတွက်တော့ခြေနှက်မိကြောင်းဒီရှုံးအတွက်သူ့သားအပြည့်အဝတာဝန်ခံမှာဖြစ်တယ်လို့စီဒန်ကဆိုထားပါတယ်။ရီယယ်ဟာအခုပွဲမတိုင်ခင်ကလည်းစပိန်လာလီဂါမှာတန်တက်အသင်းငယ်လေးကာဒစ်ကိုတကူဂိုးမရှိနဲ့ရှုံးနိမ့်ခဲ့ပါသေးတယ်။ဆလဘီဥဘာမီယန်ဂိုးပေါက်ပြောင်းနေပေမဲ့မစိုးရိမ်ဘူးဆိုတဲ့အာဆင်နယ်မန်နေဂျာအာတီတာရဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်။အသင်းကောင်းဆောင် PA အမရစ်ဥဘာမီယန်ရဲ့သွင်းဂိုးတွေခန်းချောက်နေတဲ့ပေါ်မစိုးရိမ်ကြောင်းအာဆင်နယ်မန်နေဂျာမစ်ကယ်အာတီတာကပြောပါတယ်။ဂါဘွန်လက်ရွေးစင်ဥဘာမီယန်ဟာပြီးခဲ့တဲ့ဘောလုံးရာသီမှာအာဆင်နယ်ရဲ့အဓိကဂိုးသွင်းဆက်ဖြစ်နေရပ်တည်ခဲ့ပါတယ်။ဒါပေမဲ့လည်းဒီနှစ်ဘောလုံးရာသီမှာတော့သူ့ရဲ့ပုံစံကောင်းပြသဖို့အစပြုပုံနှိကွေးနေပြီးတော့ပရီးမီးယားလိ9ပွဲမှာတကူးသာသွင်းယူထားနိုင်ခဲ့ပါတယ်။အသက်32နှစ်အရွယ်ဥဘာမီယန်ဟာပြီးခဲ့တဲ့ရာသီကအာဆင်နယ်အတွက်ပြိုင်ပွဲစုံ29ဂိုးအထိသွင်းယူနိုင်ခဲ့ပြီးတော့စက်တင်ဘာမှာအသင်းနဲ့3နှစ်သက်တမ်းတိုးစာချုပ်ထားခဲ့ပါတယ်။လောလောဆယ်ဂိုးပေါက်ပြောင်းနေပေမဲ့သူဟာဥဘာမီယန်ရဲ့အရေးအသွေးပေါ်ဘာတန်တရားမှမရှိဘူးလို့အာတီတာကဆိုထားပါတယ်။ကမ္ဘာပေါ်မှာကာလအတိုင်းအတာတစ်ခုလောက်ဂိုးပေါက်မပြောက်ဘူးတဲ့တိုက်စစ်မှုဆိုတာလုံးဝမရှိကြောင်းပရိသတ်တွေကတော့တိုက်စစ်မှုတယောက်2ပွဲ3ပွဲလောက်ဂိုးမသွင်းရင်စိတ်ပူလာတတ်ပေမဲ့ဥဘာမီယန်ရဲ့စွမ်းဆောင်ရည်ပိုင်းရှုထောင့်ကသုံးသက်ကြည့်ရင်ဘာပြဿနာမှမရှိဘူးလို့စပိန်နာမန်နေဂျာကပြောကြားသွားပါတယ်။အခုနောက်ဆုံးအနေနဲ့ဒဏ်ရာတက်တာလာပြီးတက်နစ်ကွင်းနေစီကိုပြန်လာတော့မဲ့ဖက်ဒါရာရဲ့သတင်းကိုပြောပြပေးခြင်းပါတယ်။ဒဏ်ရာကြောင့်အနားယူနေရကနေတက်နစ်ကွင်းနေတဲ့ပြန်လာဖို့မဝေးတော့ဘူးဆိုတာရောဂျာဖက်ဒါရာကပရိသတ်တီစီကိုအရေးအမွတ်အသိပေးလိုက်ပါတယ်။အသက်39နှစ်အရွယ်ဆွစ်ဇာလန်ဝါရင်တက်နစ်အကျော်မော်ကသူဟာကြန့်ခိုင်မှုအပိုင်းမှာအားရစရာအခြေအနေမျိုးပြက်ခန်းစားနေရပြီလို့ဂျာမန်မဂ္ဂဇင်းတစ်စောင်နဲ့အင်တာဗျူးမှာပြောကြားသွားခဲ့ပါတယ်။အခုဆိုရင်ဖက်ဒရာဟာဩစတြေးလျအိုပန်တက်နစ်ပြိုင်ပွဲမှာပါဝင်ရှင်ပြိုင်နိုင်ဖို့မျှော်လင့်နေပြီဖြစ်ပါတယ်။ Grand Slam ပြိုင်ပွဲတွေမှာအကျိတ်20ဘိုးဆွဲထားမှုခဲ့တဲ့ဖက်ဒရာအတွက်2020ပြည့်နှစ်ဟာခက်ခဲတဲ့ကာလတစ်ခုဖြစ်ခဲ့ပါတယ်။ဖက်ဒရာဟာဒူးမှာဒဏ်ရာပြဿနာရှိခဲ့တဲ့အတွက်2020နှစ်ကုန်ပိုင်းထိအနားယူရပွဲရှိနေကြောင်းသတင်းတွေထွက်ပေါ်ခဲ့ပါတယ်။ဖက်ဒရာကသူဟာနလန်ထအစီအစဉ်တွေနဲ့ပတ်သက်ရင်လမ်းကြောင်းမှန်ပေါ်ရောက်နေကြောင်းဇန်နဝါရီမှာပြုလုပ်မဲ့ဩစတြေးလျအိုပန်အတွက်အသင့်ရှိနေမယ်လို့မျှော်လင့်ထားကြောင်းဖွင့်ဟသွားခဲ့ပါတယ်။သူ့ရဲ့ကစားအားဟာအရင်ကလောက်အဆင်မပြေပေမဲ့တဖြည်းဖြည်းအဆင်ပြေလာမယ်လို့ယုံကြည်ကြောင်းလဲဖက်ဒရာကဆိုပါတယ်။အခုအခါမှာသူဟာတက်လုံနဲ့ခွန်အားအတွက်အဓိကလေ့ကျင့်နေပြီးတော့နာကျင်မှုဝေဒနာတွေလုံးဝမရှိတော့ကြောင်းနောက်ထပ်ခွဲစိတ်မှုတွေလည်းလိုအပ်တော့မှမဟုတ်ကြောင်းဖက်ဒရာကပြောကြားသွားပါတယ်။ဖက်ဒရာဟာ Grand Slam အဆင့်ပြိုင်ပွဲကြီးမှာအချိန်အများဆုံးပိုဆွဲမှုတဲ့တက်နစ်သမားအဖြစ်ကာလအတန်ကြာရပ်တည်ခဲ့ပေမဲ့အခုနှစ်မှာတော့ Rafael Nadal ကသူ့ရဲ့စံချိန်ကိုအမိလိုက်လာခဲ့ပြီးဖြစ်ပါတယ်။နောက်ဆုံးရရှိထားတဲ့ကမ္ဘာတလွှားကအားကစားသတင်းသုံးပုဒ်ကိုစုစည်းပြီးတော့တင်ဆက်ပေးထားတာပါ။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးရတင်ပါတယ်ရှင်။ဟမ်မေမေဝင်လည်းပေးဦးမှာပဲ
မြန်မာနိုင်ငံရဲ့ပထမဆုံးအနေနဲ့ One Pay App တစ်ခုနဲ့သုံးရုံနဲ့ပြည်တွင်းဘဏ်တွေကိုလွယ်လွယ်ကူကူငွေလွှဲနိုင်ပါပြီ လှုပ်ရှုပ်စရာတစ်ခုတော့တက်တာပါပြီပေါ့